အလုံးမင်္ဂလာပါတင်တော့အဖဖရားချာမချင်းကောင်းကြီးများချမ်းသာချင်းကောင်းကြီးနဲ့ပျော်ရွှင်ငြိမ်သက်ချင်းကောင်းကြီးရှာပေးပါစေဒီမနက်မှာကျွန်တော်တို့ဆုံးရှုံးမှုကိုမရွေးချယ်ပါနဲ့ဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်အားပေးလိုပါတယ်အဓိကကျမ်းချက်ကိုဟေရှာ35အငယ်လေးမှာတွေ့နိုင်တယ်ကျွန်တော်အတူတကွဖတ်ကြပါစို့အာယူလော့မစိုးရင်ကြနဲ့ဟုကြောက်တတ်သောသူတို့အားဆိုကြလော့အကြောင်းမူကားတင်တို့ဖရားသခင်သည်အပြစ်ပေးလက်ဒန်စီလက်ကြွလာတော်မူလိမ့်မည်ဖရာသခင်ဒီကိုရော်တိုင်ကြွလာ၍တင်တို့ကိုကယ်တင်တော်မူမည်အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့ကြောက်တတ်တယ်ဆိုရင်မကြောက်တတ်ဖို့ဒီကြမ်းချက်အနေနဲ့ကျွန်တော်ကိုအားပေးပါတယ်လောကမှာခရစ်တော်ယေရှုခရစ်ကိုကျွန်တော်ကိုပိုင်ကယ်တင်ရှင်နဲ့အနေနဲ့ယုံကြည်လက်ခံလိုက်တဲ့အခါမှာကျွန်တော်အနေနဲ့လောကမှာကြောက်စရာမရှိဘာကြောင့်လဲခရစ်တော်အနေနဲ့ကျွန်တော်တို့ဆုံးရှုံးဖို့ကျွန်တော်တို့ကိုလမ်းပြမှာမဟုတ်ခရစ်တော်အနေနဲ့ကျွန်တော်တို့ကိုမားတဲ့လမ်းမဟုတ်ရင်နှိမ်ချတဲ့လမ်းမကောင်းတဲ့လမ်းကိုကျွန်တော်တို့ပို့ဆောင်မှာမဟုတ်ဘူးဆိုတာတွေ့ရ။ဘာကြောင့်လဲဆိုတော့ခရစ်တော်ဟာအမြဲအောင်မြင်တဲ့ဖခင်ဖြစ်တယ်။ဆုံးရှုံးတဲ့မရဖခင်မဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုဆုံးရှုံးမှုပေးမှာမဟုတ်ဘူးဆိုတာတွေ့ရ။ဒါပေမဲ့လောကမှာလူတော်တော်များများဟာကြောက်တဲ့အတွက်ကြောင့်သူတို့ရရှိမဲ့ကောင်းခြင်းမင်္ဂလာများကိုလက်လွတ်တယ်ဆိုတာတွေ့ရသူတို့အနေနဲ့ဆုံးရှုံးမှကြောက်တဲ့အတွက်ကြောင့်သူတို့အောင်မြင်မှုကိုလည်းမရရှိဘူးဆိုတာတွေ့ရပါအဲ့အတွက်ကြောင့်ဒီနေ့ဖရာသားသမီးများအနေနဲ့ကျွန်တော်တို့အနေနဲ့ဆုံးရှုံးဖို့ကြောက်စရာမလိုဘူးဆိုတာတွေ့ရစာလာ28အငယ်1မှာဒါဝိမင်းကြီးကပြောလဲဆိုတော့ဖရာသခင်ဟာနော်ငါရဲ့အလင်းဖြစ်တယ်ဖရာသခင်ဟာငါ့ကိုကယ်တင်တဲ့နော်ငါရကယ်တင်ခြင်းဖြစ်တယ်ငါဘာမှကြောက်စရာမရှိဘူးလို့ပြောတယ်ဆက်လက်ပြီးတော့ဘာပြောလဲဆိုတော့ဖယားဟာကျွန်တော်တို့ကိုခွန်အားပေးတဲ့ဖယားဖြစ်တယ်ဖယားဟာနော်ကျွန်တော်တို့နော်ရဲ့အသက်ကိုခွန်အားပေးတဲ့အတွက်ကြောင့်ဘာမှကြောက်စရာမရှိဘူးလို့ပြောထားပါတယ်အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ကျွန်တော်တို့ဖယားကိုယုံကြည်တယ်ဖယားကိုလက်ခံတယ်ဖယားကိုအားကိုးတယ်ဆိုရင်ကျွန်တော်ကြောက်စရာဘာမှမရှိကျွန်တော်ကိုခွန်အားပေးတယ်ကျွန်တော်တို့နဲ့အတူရှိတယ်ကျွန်တော်ကိုကူညီမဆမှာဖြစ်တဲ့အတွက်ကြောင့်ဘာမှကြောက်စရာမရှိဘူးဆိုတာတွေ့ရအဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့အနာဂတ်အတွက်ဘာကြောက်တာလဲဘာစိုးရင်ရှိတာလဲဟေရှာယ41ငယ်30မှာကြည့်လိုက်တဲ့အခါဘာပြောလဲဆိုမစိုးရင်နဲ့ငါဒီတင့်ဖက်မှာရှိမကြောက်နဲ့ငါဒီတင့်ကိုမဆမီလို့ကျွန်တော်ကိုဂတိပေးထားပါတယ်အဲ့တော့ကြောင့်ဒီနေ့မှာဖယားကိုယုံကြည်တယ်ဖယားကိုလက်ခံတယ်ဖယားရဲ့သားသမီးတွေအတွက်စိုးရင်ဆဲကြောက်ဆဲဘာမှမရှိဘူးဆိုတာတွေ့ရတယ်။ဘာကြောင့်လဲဖယားကကျွန်တော်တို့နဲ့အတူရှိတယ်။ဖယားဟာကျွန်တော်တို့ကိုကယ်တင်မဲ့လူကာကွယ်မဲ့လူစောင့်ရှောက်မဲ့လူဖြစ်တယ်ဆိုတာတွေ့ရ။အဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ဖယားကဒီလောက်ကျွန်တော်တို့ကိုဂတိပေးတယ်ဆိုရင်လောကမှာဘာမှကြောက်ဆဲမရှိတော့ဘူးဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်ဒီနေ့မှာကျွန်တင်တော့အသက်တာမှာယေရှုပါတယ်ဆိုရင်ဆုံးရှုံးဖို့ဘာမှကြောက်စရာမရှိတော့ဘူးအဲ့အတွက်ကြောင့်ဒီနေ့မှာတင်တော့ပါကြောက်လဲနော်ယေရှုတင်တော့နဲ့နှစ်တိုင်းရှိတယ်ဆိုရင်တင်တော့အတွက်ဘာမှကြောက်စရာမရှိဘဲနဲ့ယေရှုအားဖြင့်ယေရှုရဲ့ပို့ဆောင်မှုခြင်းအားဖြင့်တင်တော့ဘဝမှာအမြဲအောင်မြင်ခြင်းကိုဖျားကပ်ပေးမယ်အမြဲတင်တို့ကိုကာကွယ်မှာဖြစ်ပါတယ်ဆုတောင်းရအောင်ကောင်းဝင်မုန်းနိုင်ရှိတော်မူသောကျွန်ုပ်တို့ပါလောက၌ကျွန်တော်ဒီအရာရာတွေ့ကြောက်တတ်ပါ၏သို့တော်လည်းကိုရောရှင်ဂတိရှိသည့်တိုင်ကိုရောဒီကျွန်ုပ်နဲ့တူရှိသောကြောင့်ကိုရောဒီမကြောက်ဖို့ရန်ကျွန်တော်ကိုဂတိပေးသည့်အတွက်ကြောင့်ကျွန်တော်အားလုံးဒီကျွန်မတို့အားလုံးဒီယနေ့တွင်ကိုရောအားဖြင့်ရဲရင်ချင်းတတိရှိပြီးကိုရောပေးသောကောင်းခြင်းမင်္ဂလာကိုခံစားနိုင်သောသူများဖြစ်စေတော်မူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏ပါအာမင်